ိစ္ဆာသာတော့ဆရာနာရှင်ဖိလစ်တက်ချက်ပြီးမှပဲကျွန်တော်တို့လူလာနေတဲ့မြို့သားတန်တူကြီးကိုပြတ်ထန်ခွေအဲ့ဒါကြည့်တော့သူတိဆောက်ကြီးရရှိနိုင်လိုက်မယ်လို့ကျွန်တော်တို့ကလုံးဝကိုယုံကြည်တယ်။ဘာဖြစ်လို့ဆိုတော့ဒီစစ်ကောင်စီနဲ့ကျွန်တော်တို့တုံးကြိမ်ဆွေးနွေးတဲ့အပေါ်မှာကျွန်တော်ကိုယ်တိုင်တုံးကြိမ်ကျွန်တော်ပါဝင်ခဲ့တော့တော့ဒီတုံးကြိမ်နဲ့ဆွေးနွေးတဲ့အချင်းများဆိုရှင်တော့အခင်ကျင်းဟာကျွန်တော်တို့လူလာနေတဲ့တောင်းဆိုနေတဲ့အချက်လက်တွေကိုသူတို့ကမှတ်သားနေတယ်ပဲသာရှိတယ်။သူတို့အနေနဲ့သူတို့လူချင်းနဲ့ဟိုအချက်လက်တွေကိုပဲသင်ခံပြီးတော့ကျွန်တော်တို့ကိုဟိုလက်မှတ်ရေးထုတ်ခိုင်းတယ်ဒီပုံစံချင်းနဲ့ဆိုတော့ဘလို့နည်းနဲ့မှဟိုစစ်ကောင်စီနဲ့နိုင်ငံရေးရာဆွေးနွေးဖို့တော့မဖြစ်နိုင်တော့ဘူး။စစ်ကောင်စီနဲ့နိုင်ငံရေးရာမဆွေးနွေးတော့ဘူးဆိုရှင်တော့ဒီစစ်ကောင်စီကိုအော်မြေပြချင်မို့မှာပဲကျွန်တော်တို့လူလာနေတဲ့ဒီဖက်ထရီတောင်စုတိဆောက်ကြီးဟိုလောက်ဆောင်နိုင်တဲ့အောက်ထဲပေါ်နိုင်တဲ့လို့တော့ကျွန်တော်တို့ကမြင်တော့တော့။နောက်ပြီးတော့နောက်တစ်ခုကြတော့ကျွန်တော်တို့ဟိုပါတီညီလာခံမှာချမှတ်ထားတဲ့ပိုင်းတစ်ထွေအနေနဲ့ဆက်လက်ပြီးတော့ဟိုဆက်ဆံသွားမယ်ပြစားပါတော့ကျွန်တော်တို့အနေနဲ့ဒီပိုင်းတစ်ထွေအနေနဲ့ဆက်ဆံလဲကျွန်တော်တို့ဒီလူလူတွေကိုအပါကွေဒီဘုကိစ္စကိုလုံးဝကိုဖြစ်နိုင်ဘူးဖြစ်လို့ဆိုတော့ဒီခဲ့တဲ့ဒီအစီအနေပတ်လေခနာပြီးတော့ကျွန်တော်တို့ဒီတက်ချုံနဲ့တွေ့တဲ့အချိန်မှာကျွန်တော်တို့ဒီစီးရီးပြတ်မမဟုတ်ပဲမဟုတ်တဲ့ဒီဂျီလူလူပေါ်မှာဒီလက်လက်ကြီးနဲ့ဖြစ်ခနေမှုကိုယတာဖို့အတွက်ထိန်းသိမ်းနေဆောင်ရဖို့အတွက်ပြင်ပြခဲ့တယ်ဒီပြင်ပြချက်ပေါ်မှာအမှားတော့ဒီလိုရှိထားတယ်။ဘာမှတော့လက်ရောမရှိဘူး။ကျွန်တော်တို့ဂျီလူလူအပေါ်မှာရန်တမ်းပြီးတော့ဆနေကြီးနဲ့တိခတ်နေသေးပဲ။အကြောင်းမို့ပိုင်နေထဲအနေနဲ့ဟိုဆက်လက်ပြီးတော့ဟိုဆက်ဆံလဲကျွန်တော်တို့ဂျီလူလူအကျိုးအတွက်ပါတီအကျိုးအတွက်မရှိတော့ဘူးလို့ကျွန်တော်တို့ကယုံကြည်လို့ပဲဒီနည်းလမ်းကိုဟိုဖောက်လိုက်ခြင်းဖြစ်တယ်ဟုတ်။ဟုတ်ကဲ့ခင်ဗျာ။ဒီတော့ဒီမွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြတ်ရေးနိုင်ငံရေးစီရေးဦးဆောင်အဖွဲ့မှာဘယ်သူတွေပါဝင်လဲခင်ဗျာဘယ်ကောင်ဆောင်ဆိုရှင်ဒီသူတွေတင်းမှုနိုင်စရာပေါ့သူအဖွဲ့ကောင်ဆောင်ကကျွန်တော်တက်ကန်ကျွန်တော်နောက်သူအဖွဲ့ကောင်ဆောင်နှစ်ကနယ်လီကောင်ဆိုတာဟိုဟိုလူမျိုးဆောင်ကော်မတီပေါ့နော်အခြားဒီရွေးချက်သူရွေးချက်သူတဲ့ဒီပါတီပရိုဂရမ်တွေဒီပြပါမှရှိတဲ့ပါတော်သားဒီမျိုးချုပ်ပုဂ္ဂိုလ်တွေပါမယ်နောက်ပြီးတော့ထုတ်ပြန်ကြည့်အချက်မှာပါတဲ့အတိုင်းဒူးစီစီချုပ်ကိုမှုချုပ်ဆလွန်တော်ပါဝင်ရောက်ကဲအခုဒီစီရေးဥဆောင်မှုအဖွဲ့မှာပါတဲ့သူတွေက CEC ရဲ့ဘလောက်ရာခိုင်နှုန်းလောက်ပါလာကြလဲခင်ဗျာအာ CEC 3ယောက်ပါဝင်လာတယ် CEC အားလုံး17ယောက်ရှိတယ်ပေါ့နော်ဆိုတော့ဒီလက်ရှိမွန်ပြည်သက်ပါတီရဲ့သဘောထားရောဒီဆရာနိုင်ပညာလည်းဦးနဲ့နော်ဘယ်လိုမျိုးညှိနှိုင်းပြီးတော့ဟိုပြောဆိုထားကြလဲခင်ဗျအခုလိုလိုဆယ်မရှိသေးပါဘူးကျွန်တော်တို့ဒီပါတီညီလာခံပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဟိုရည်ရွယ်သူတဲ့ယုံကြည်သူတဲ့ဒီကောင်းဆောင်တဲ့အခုတက်ဖို့တဲ့ချင်းချင်းကျွန်တော်တို့ညှိနှိုင်းပြီးတော့ပဲရုပ်ရည်ဒီမျိုးထပ်ပြန်ကြရချက်ထောက်လိုက်တယ်ထောက်လိုက်ပေါ်မှာလို့ဆယ်နေတဲ့ဒီပါတီပေါ်ကနေပြီးတော့ပါမဆက်တဲ့တနေရာချထားတဲ့အပိုင်းမှာရောဒီမွန်ပြည်သက်ပါတီနဲ့เนาะဒီအခုအသက်ဖွဲ့လိုက်တဲ့အသက်ဖွဲ့တွေပြောရမှာပေါ့เนาะဒီမွန်ပြည်သက်ဟိုပါပေါ့ဆရာနာရှင်စန့်ကျင်ရေးအဖွဲ့နဲ့ဘယ်လိုနေရာချထားပြီးတော့နေရာယူထားကြလဲခင်ဗျာကျွန်တော်တို့လှုပ်ရှားနဲ့လှုပ်ရှားတဲ့ခါကျရင်တော့ဒီလက်ရှိမွန်ပြည်သက်ပါတီတတ်ချထားရေးနဲ့ဟိုပတိပခာမဖြစ်အောင်ကျွန်တော်တို့ကကရူဆိုင်တော်သူရှောင်ရှားသွားပါမယ်ဒီမွန်ပြည်ပါတီလက်ရှိဆောက်ရှားမှုမရှိတဲ့နေရာတွေကိုကျွန်တော်တို့ကအထူးဖြစ်သွားပြီးတော့လှောက်ရှားပါမယ်ဟုတ်ကဲ့ဒီလိုဒီအာနာသိစစ်တပ်နဲ့ပြန်တိုက်ဖို့ဆုံးဖြတ်ချက်ချလိုက်တဲ့အတွက်ကြောင့်ဒီမွန်ဒေတာမှာတိုက်ပွဲတွေပိုပြီးပြင်းထန်လာနိုင်ချေရှိရလို့ယူဆလို့ရပါပါတော့ဆိုတော့ဒီဆရာတို့အနေနဲ့လူတော်လေးတွေမှာပါတဲ့လက်နက်ကိုင်သက်တွေကိုရောက်ပြီးတော့ဒီမွန်ပြည်သူတွေဒေသထဲမှာရှိရပြည်တောင်ပိုင်းမှာရှိရပြည်သူတွေကိုဗာရီနာပြောချင်တာရှိလေခင်ဗျ။ဟုတ်ကဲ့ဒီဆရာနာရှင်တာချက်ချင်းပုံတဲ့နေရာမှာကျွန်တော်တို့
တဖွဲ့တစီတဲ့တခုတည်းတဲ့အနေနဲ့လုံဆောင်လို့မရဘူးအောင်မြင်လိုက်ရင်တော့မယူဆဘူးဒါကြောင့်မို့ဒီဆရာနာစီရင်တိုက်ခိုက်ခြင်းမဟုတ်တဲ့နေရာမှာကျွန်တော်တို့ဘဝသူတိုင်းသားမဟာမိတ်ဖွဲ့စည်းတွေလို့တော်လိုက်ရေးဖွဲ့စည်းတွေကျွန်တော်တို့အနေနဲ့ဆူဆူစီစီချိတ်ဆက်မှုရှိရှိနဲ့နိုင်ငံရေးစီပူပေါင်းဆောင်ရွက်ဖို့တော့လို့ပေါ့နော်အဲ့ဒါမှပဲဒီဆရာနာရှင်စနစ်ကိုမြန်မြန်ချုပ်ငြိမ်းနိုင်လိမ့်မယ်လို့တော့ကျွန်တော်ယူဆတယ်ကျွန်တော်တို့အနေနဲ့ဒီနီလာထက်ဟောက်ကဲပေါ်မှာအမှုကြီးသူတွေလူငယ်တွေအနေနဲ့လည်းဝိုင်းဝန်းပါဖို့နိုင်လိမ့်မယ်လို့တော့ကျွန်တော်တို့ကမြင်တယ်ဒီနေ့ဒီချိန်ကဒီဆရာနာရှင်ကိုတိုင်းတော်လာတိုက်ခိုက်ဖို့အတွက်အကောင်းဆုံးအချိန်လေးချိန်ကဖြစ်တယ်ဒီအချိန်လေးချိန်ကကိုအမီးရဆက်ကပြီးတော့ကျွန်တော်တို့အမွန်ပြည်သူတို့တွေမောင်ရဟန်းတန်ကားတို့တွေအပြည်သူတို့တွေလူငယ်တွေနေနဲ့ကျွန်တော်တို့ဖွဲ့ကိုဝိုင်းဝန်းပြီးတော့ကူညီဆောင်ရွက်ပေးဖို့မြေတားရခိုင်ချင်တဲ့ဒီကူညီဆောင်ရွက်တဲ့အချိန်မှာအချိန်အချိန်တွေပါဆိုရှင်တော့တကယ်လို့လူငယ်အနေနဲ့ဝိုင်းဝန်းပြီးတော့ပါဝင်လာရင်တော့အကောင်းဆုံးပေါ့နော်ဒါပေမဲ့လူငယ်အချိန်တွေအကြောင်းအကြောင်းကြောင့်လူငယ်အနေနဲ့ပါဝင်တော့ညာလေဒီရုပ်ဝတ္ထုအနေနဲ့တော့လည်းကောင်းစိတ်တတ်ဒီအနေနဲ့တော့ကောင်းဝိုင်းဝန်းကူညီဝိုင်းရံပြည်ဖို့ကြိုးစားရခိုင်ချင်ပါတယ်ဟုတ်ကဲ့